ကျေးဇူးတော်ရှင်အေကမဟာပန္ဒိတမုဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရှိတာဓမ္မယုံကြည်ဘော်တွင်25ရက်6လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောကိုယ်ခန္ဓာကိုယ်သုံးသပ်နည်းတရားတော်ဗရမေကြီးအလောက်ပြန်ပြရတယ်အလောက်ပြန်ပြရတယ်ဆိုတာကျမ်းမှာပါဘုရားဘုရားကမြန်မာအလောက်လို့ဆိုတယ်ရမယ်ဘုရားလို့မှတ်ထားရမယ်။ဘုရားကိုယ်ပေါ်၌ဉာဏ်နဲ့အလုပ်လုပ်ရမယ်ဘုရား။ဘုရားကိုယ်ရှိရမယ်။ဘုရားကဒုက္ခဒုစရိုက်ရှိရမယ်။ဘုရားကမမြင်တတ်တဲ့အကမ်းပုဂ္ဂိုလ်လို့ဆိုပြီးအန္တရာယ်ရှိနေဆိုပြီးဘုရားကသူ့တည်းမျိုးရဲ့ဓမ္မကိုအမှန်ရှိပါရဲ့ပါနဲ့။ဒီမှန်ကမှန်ကလေးလို့ရှင်းမိုးရုံကလည်းအတန်းမျိုးလာတယ်လို့မှတ်ရနော်မြန်မာနိုင်ငံကပြောကြံလို့ရှိရင်လည်းထုတ်ပြီးအတန်းမျိုးပြောသွားတယ်လို့မှတ်ရဒါကြောင့်ရောမနာကိုအန္တပုဒ်ပြန်ရှင်းတယ်မတိုးပွားဘူးညသက္ကသစ္စာအတ္တသစ္စာသက္ကသရာပဒဗံဃာရာငါကုန်သူတို့အတ္တသစ္စာရံပါလို့ဆိုသူတို့အတ္တအတ္တဖြစ်နေပုဗ္ဗကသမတလည်းငြင်းငြင်းတော့လုံးဝသူသက္ကသဝတုသူနတ္တကမဆက်တဲ့ပုဂ္ဂိုလ်ဖြစ်ပြီးရောက်သွားတော့မှအော်နတ္တကမရှိမိတ္တံကိုဆိုတော့မှတ်ထားရမယ်ဟုတ်တယ်ဒီဘာသာနဲ့ဘုဒ္ဓမြတ်ကျောင်းဒီဘဝကိုသာမီးကိုကျောင်းကမြင်းဆုစုသုံးပါတယ်ဆရာဆုံးမျိုးသူကသာမီးကိုသူကျောင်းဆုံးမျိုးမဆေတန်ကားကိုသူကျောင်းဆုံးမျိုးကိုအလောင်းကနတ်ပတ်ပြီးအမြင်ကြီးကအမြင်ဆုစုကသူကလည်းဝါနေရသူကောင်းစီမျိုးသူနာမည်ချင်းဆက်ပေါ်ဒီဘဝကိုသူကဆန်းမဆောင်ဆန်းတဲ့တော့သူကသမတ်တတ်တယ်ပဲအမှန်ရုပ်သာဖြစ်တာကိုယ့်ဘက်ကိုဒါသမတ်တတ်တယ်ကမင်းရဲ့ဆိုဆိုပြီးကိုယ့်ဘက်မဆိုးဆိုးတဲ့ပုဂ္ဂိုလ်ဟာလေမေရန်ဟာတယ်လို့မှတ်ရမယ်ကိုယ့်ဘက်မဆိုးဆိုးတဲ့ပုဂ္ဂိုလ်ကဆိုရအဲ့ဒါကိုယ့်ဘက်မဆိုးဆိုးတဲ့ပုဂ္ဂိုလ်ဟာလေမေရန်ဟာတယ်လို့မှတ်ထားတော့ကိုယ့်ဘက်ကိုဆိုဆိုးဆိုးမှတယ်ကိုယ့်ဘက်ဆိုတဲ့ဆန္ဒကြီးကအကောင်းအဆိုးပဲသောကရောဇံဘုဒ္ဓံသောရိသံဘုဒ္ဓဘုရားတော်ရဲ့ရှိနေတာကိုယ့်တက်ကိုသိသေးပါဆိုတာမဆုံးဘူးဘုရားကဟောလိုက်နော်ရောမရဘူးကိုယ့်ဘက်သိသေးလို့ဘုရားကယဉ်ကျေးတယ်ဘုရားဘက်သိသေးလို့ဘုရားကယဉ်ကျေးတယ်ဘုရားဘက်သိသေးတော့သူသံကိုမရှိတော့ဘောဓမကေဆောလို့ရှင်ဘုရားနဲ့သစ္စာကိုကြောက်ပြီးကြလာသစ္စာမရှိတဲ့ကသံဃာဝန်ဥပဝန်ကိုပြုပြီးအတော်ဘိုးကမြဆောလို့နေလို့မရှိဘူးဆိုတာမှတ်ထားကြပါမှန်ပါဒါဘာဖြစ်သွားမလဲဘောဓကိုသိသိလို့သိနေကြည့်ပါတော့ဆိုတာမှတ်ပါနော်ဘုရားဘာဝင်ကဒီလိုမဆွေရဲ့သစ္စာကိုဘယ်ဖြစ်သွားမလဲနော်ဘောဓိစေတ္တေဘောဓိတ္တသာကဇံပါဆရာပြောခြင်းပရမေဇိဘူးကုရုကောင်းမှာဟောပြီကုရုကောင်းမှာဟောနော်ဘာသာကိုပြောကြတာလေဘောဓိကံပရမေဇိဘူးကုရုကံကုရုကံကြောက်တာတဲ့ကံကြတာတဏှာရင်းနဲ့ဘောဓိကံပရမေဇိဘူးဘုရားတရားငါတို့ကတော့ဘုရားရှင်ကဘုရားရှင်ကဝန်ကြီးနေကြဆိုတဲ့လိုနေကြတဲ့ဆင်းကဘုရားရှင်ဘုရားမကြီးကမင်းတို့ပေါ်ပြကိုညာကကိုယ်တွန်းကားနဲ့သူစစ်သေးကြရလားကိုယ်တွန်းကားနဲ့ကိုယ်စစ်သေးကြရလားမင်းလဲနော်ကိုယ်တွန်းကားနဲ့ကိုယ်စစ်သေးကြတော့ကြရလားမင်းလဲအဲ့ဒါမလို့ကြောက်တော့ရံသာကဆက်ပြီးပြီးတော့လာပြီးတော့များကိုကျန်းသာဒုက္ခမှာအပေါင်းကဆွဆိုးပါတယ်ဘုရားဆိုပြီးဆက်
မြင်မှာစိတ်ဆိုးတော့တောက်တယ်ဆိုပြီးငါထောက်တော့မင်းစိတ်ဆိုးပုံလေးခန္ဓာကိုယ်ရမှာပြောကောင်းတာစိတ်ဆိုးပြောကောင်းမှာဆိုတော့ဒီကလည်းမှမဖတ်ကြံရစောဆိုတော့သုံးခါခန္ဓာတာရစောက်ပြီးစိတ်ဆိုးနေခန္ဓာရင်းဓာတ်ရုပ်ရှိတယ်ဘုရားဘောဟံဘုရားနဲ့ဒီကစိတ်ဆိုးတော့ဒီစောက်တယ်ဘဝကအလိုတော်မပြည့်ဘူးလို့ဘဝအောက်ကျတဲ့ပုဂ္ဂိုလ်ကလည်းပုစ္ဆာဘဝအတုပါရှိခြင်းဘုဆိုးကိုနာပါရပုစ္ဆာကိုဆိုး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 ဘုဆိုးကလည်းအတုပါခန္ဓာကိုယ်ကြီးဆိုးဆိုးလို့နေတော့ဘောဓံဘုံကြီးကဘဝမကွာလို့ပြောတယ်ဒီကကနေတယ်ဘဝကဘုရားကကလည်းနေတော့ဘဝလိုတော့မကြမ်းမှန်းရှင်တော့ဤဝါနန္ဒကအနားမှာရှိသူကလည်းမကြမ်းမှန်းသူရှိဘဝတဲ့ဘုန်းတော်ကြီးကမြတ်စွာဘုရားရှင်ဘုရားကမှသူရမှာပုဂ္ဂိုလ်တွေဖြစ်ပါလေရှင်ဘုရားဘောင်းတော်ဘုရားကိုဆရာမြတ်တဲ့မြတ်စွာဘုရားရှင်ဘုရားပြောဆုံးမှသာများအာရုံပုဂ္ဂိုလ်တွေသူရမှာပုဂ္ဂိုလ်တွေဖြစ်ပါလေဘုရားကြောင့်ရှင်ဘုရားရဲ့သစ္စာကြီးသမဝေပြန်တော့သုံးကမြူဒါဆိုဒီလိုများသနာတော်ဘုရားဟောကြားတော်မူပါလို့ဉာဏ်နာဘုရားကိုဆွတ်တော်လိုက်ဘုရားနဲ့ဘုရားကြားတော်ပြောရှင်ဘုရားမြတ်ကြီးကသမဏမေပုဂ္ဂိုလ်ရှိတယ်နဲ့ဘောရမိုင်ဇံပေါ်ပေါက်လာတော့ဘုရားကဘုရားမြတ်ကြီးကနည်းကောင်းကောင်းနာကြပါနာသက်သာစေစေမူပုဂ္ဂိုလ်ဆောင်ရောက်ကျင်းကြမယ်ဆိုပြီးမိဘနာဘက်ကတန်ဥပါဠိတော်မှာဟောပါတယ်လို့ဓမ္မကြီးမှတ်ထားကြပါတယ်။မနောကွာလူတိုင်းမှာရှိတယ်။ခန္ဓာကိုယ်ထဲမှာပိုးတတ်တယ်ကြာ။ပိုးတတ်တယ်ကြာခန္ဓာကိုယ်ထဲမှာရှိတယ်။ဒီဓမ္မကြီးခန္ဓာကိုယ်ထဲမှာပိုးတတ်တယ်ဘာဝကဘာဝိဒုက္ခဒုက္ခဘုရတ္တမရမန္တဒုက္ခဒုက္ခဆိုတော့ဒီဟာအမှားကြီးရှိဒီကလာမျိုးပါအမှားကြီးဆိုတော့ဘုရတ္တဘုရားမှားကြီးရှိတယ်ဘုရတ္တဘုရားမှားကြီးရှိတယ်ဆန္ဒတော်မှာမှတ်ထားဦးစမ်းဆန္ဒတော်ဥရတ္တဘုရားဘယ်လောက်ရှိတယ်မှားကြီးဘုရားရဲ့ဘုရားတော်ရှိကြတယ်နော်။ဘုရားရှိကြတယ်မှတ်ပါ။ဒါကြောင့်လဲဆိုတော့ဘုရားမဆက်ဆက်ပြောရလဲဘုရားရှိတယ်။နာမ်အားသာတော့လဲဘုရားရှိတယ်။အဲ့ဒါငြိမ်းရှိတယ်ဆိုတာအမှန်ကဘုရားနဲ့ဆိုတာမှန်ကြတယ်။ဘုရားနာမရှိတာပါ။ဘုရားကဘုရားဘုရားရဲ့ဘုရားရှင်ငြိမ်းရှိဘုရားဥရဒရတဲ့အများကြီးရှိတာမနောခန္ဓာတော်ကဥဒတ္တိဒုရတ္တိဒုရဇုရတ္တိအဥရဒတ္တိအဥရခန္ဓာကိုယ်ရဲ့အများကြီးပါလားဒါမှဒုက္ခနာဆိုရမှာအော်ဘာသစ္စာမှမရှိဘူးဒုက္ခသစ္စာကိုသိနေတာပါလားအပေါ်လားဘယ်လိုပေါ်လဲဒုက္ခသစ္စာသိနေတယ်လို့ပေါ်လာတယ်လို့မှတ်ချက်တယ်နော်ဒုက္ခသစ္စာကိုသိနေတော့ပေါ်လာတော့ဟောဒုက္ခသစ္စာပဲခန္ဓာကိုယ်တော့မှယုတ်ဒီနံလေးလုံးကုန်ကုန်ကဒုက္ခသစ္စာကြီးပဲသရာဓိဒုက္ခသစ္စာသရဏသီလို့ပဲဒုက္ခတော့မရဏံဒုက္ခသစ္စာသရဏသီလို့ပဲဆိုတော့ဆံမန်သစ္စာမှတ်တယ်ဟုတ်ပါဘူးဘုရားတရားကဒါကိုယုံနာမဟုတ်လားဒုက္ခတော့တရားလည်းယုံနာဒုက္ခတော့တရားလည်းယုံနာအခုတရားနာနေလို့ယုံနာနေမှတ်လို့ကြံပါဒါရောဘာဖြစ်တတ်တဲ့တရားတွေလဲ။ဘုရားတော်ကတရား၊ဘုရားတော်ကတရား၊ဒါတွေသူ့နေရလို့သိချာမှတ်ပါနော်။အဲ့ဒါသမ္မာလိုက်တယ်။ဟာ။အနာဘုရားဘာသစ္စာမှမရှိဘူး။ဘုရားနာတတ်တဲ့ဒါကဘုဒ္ဓသစ္စာ၊မရဏဘုဒ္ဓသစ္စာဆိုတဲ့ဒီသစ္စာတွေကရှိနေပါလား။ဆိုတော့သစ္စာသိမတွေ့ဘူးလားသိပါတယ်သစ္စာသိပါတယ်ဆိုတော့အဲဇောမရဏအတ္တသစ္စာသိတာကတော့ငါ့ကသစ္စာလေး
လက်ရှိမဂ္ဂသစ္စာလေးနဲ့ပြောလိုက်တဲ့အခါလက်ရှိမဂ္ဂသစ္စာလေးပေါင်းလာပါဘုရားမရဏကခန္ဓာကိုယ်ကအပြည့်အစုံရှိနေတာကဘာသစ္စာဒုက္ခသစ္စာဒုက္ခသစ္စာလေးရှိနေတဲ့သိတာတွေကဘာဒုက္ခသစ္စာလေးတဲ့အဲ့ဒီတော့အပြန်သုံးပါလိုက်တဲ့ဆက်ကြတော့သုတ္တမံသံဃာမြတ်ပန်ရပ်ကျန်မဲ့ရှင်တရားကောင်းကိုပေါ်လာဘုရားကနေပေါ်လာသံဃာဘာလို့ဒါဆိုရင်ဒီလောကသစ္စာကိုဖြစ်ပြုံးပွားအပြန်သုံးတဲ့အပြန်ဆင်ခြင်ကြပါဆိုတော့ဒီလိုရနာတဲ့တရားနဲ့မခုဝါဇရာတိဒုက္ခသစ္စာမရဏတိဒုက္ခသစ္စာဆိုတော့ဉာဏ်နဲ့ခုပါဘဝမှာလာပါလိမ့်မယ်လို့လို့မင်းတို့ဖတ်ပြီးတော့တန်တောက်ရှင်ကြီးကဇမ်ပါဆိုတော့မှအဲဒီတော့ဒီတော့ကျောင်းနဲ့ပြည်ခန္ဓာကလာတာကိုရှင်းရပြန်ပါဦးဒီတော့ဒီတော့ကျောင်းနဲ့ပြည်ပါခန္ဓာကလာဒါကြောင့်ခင်ဗျားတို့ခန္ဓာကလာတယ်လို့ပြောတာပြောပါခန္ဓာရဲ့မှာမှာသေဆိုတဲ့ဒီဆိုသေဆိုတဲ့ဒီဆိုတဲ့ဒီကခန္ဓာရပ်ပြလာဟုတ်လားခန္ဓာရပ်ပါလာဒါကြောင့်ဒီဒီဘဝလာကြတော့မင်းမနှပြေကြခန္ဓာကလာတယ်လို့ဆိုတော့ဒီဆံမှတ်တော့မှာဒီဒီကဒုက္ခဒုက္ခခန္ဓာကတမှုရာဆိုပြီးကြမ်းတယ်ဟုတ်လားကြမ်းလားကြမ်းဒုက္ခလောကမတ်တာဖြစ်ဒီဆိုတဲ့ဘဝတမှုရာဒုက္ခသူ့မြေတဲနေတာနောက်ဆက်ဒီသံဃာကြီးကဝင်လို့ရတဲ့သဘောလူလာသေးတယ်လားဟုတ်ပါဘူးအဲဒါကြောင့်လူ့စိတ်လူ့စိတ်ပြီးသွားတယ်ဘာလဲဒီသုံးတက်လို့ရှင်လူ့စိတ်လူ့စိတ်ပြီးသွားတယ်ဘာကြောင့်လဲဘာမှလဲနမရမဩရတ္တေပြေရတ္တေပြေရကြတာဖြင့်အခုကိုယ်အိုးနေတာမြင်ဆင်းလို့ပြီးပါဘူးဘယ်တော့ပြောရမယ်ဆိုတော့ဒီမှာမြေကြီးလက်ခံမလို့ဝိဇ္ဇာရမဆိုတော့ဇေရတ္တိကပါနေတယ်ဇေရမဆိုတော့ဒီဇိဇာရှင်းနေတော့ဒီဥပ္ပေဘောကလာတယ်အာဟုတ်လားဥပ္ပေဘောကလာအာဟုတ်ဒါကဇေရရမရယ်သံဃာကလာတယ်ဆိုတော့ယခုခန္ဓာငါးပါးကလာတယ်ဟုတ်လားခန္ဓာငါးပါးကလာတော့မဆုစုဝိသံဃာမှာဘောရမတွေကမဋ္ဌံသာကောင်းတယ်၊ဇမထံသာကောင်းတယ်၊ဝိသံဃာကောင်းတယ်၊သေကြောမန္တာခန္ဓာကောင်းတယ်လို့မြင်နေတယ်။သေဖြစ်မှာခံလို့ရှိရင်လေ။ဒီကိစ္စကိုဉာဏ်ကြီးလို့၊ဉာဏ်ကြီးလို့မဟုတ်ပေါ်တာတွေလို့သုံးဖို့လိုတာ။ဘယ်လိုဆိုကြ။မဟုတ်ပေါ်တာ။မဟုတ်ပေါ်တာ။ခန္ဓာကလာလို့ခင်ဗျားကဟောတာလေ။ဟုတ်ပါဘူး။ဝိသေကလာ။ဟုတ်ပါဘူး။ဒါကြောင့်ဝိသန္တာမရှိတောင်းတဲ့ပုဂ္ဂိုလ်၊နတ်ခန္ဓာရှိတောင်းတဲ့ပုဂ္ဂိုလ်၊ဇမခန္ဓာမရှိတောင်းတဲ့ပုဂ္ဂိုလ်ဒုက္ခသစ္စာဉာဏ်ရမှလို့။ဒီလိုကမျိုးဝခုနော်။ဟုတ်ပါဘူး။ဒါကြောင့်ဒုက္ခသစ္စာဉာဏ်ရမှလို့ဒီသမ္မိတ္တနဲ့ဒီလိုလေ။ဒီကနေဆက်ဆွဲလိုက်ကြမှာမဖြစ်ဘူး။ပေါ်လား။ဟုတ်ပါဘူး။ဇာမေစေတေလကြမှာအိုးခန္ဓာများရှိသောမြေကိုပါဒီဆိုင်ဥပ္ပံကဒီဆိုင်ဥပ္ပံကဒီရင်းဥပ္ပံချက်နောက်ဘဝဒီချမ်းသာနတ်ချမ်းသာဇမားချမ်းသာဆိုတာများမှားပြီးတမ်းနေကြတဲ့ပုဂ္ဂိုလ်ကဒုက္ခသစ္စာအရာကြီးကြတယ်ဘယ်နဲ့ဆိုကြဒုက္ခသစ္စာအရာကြီးဒီကနောက်တော့မရှိဘူးဘုရားသစ္စာဆိုတာအလုံးစုံဓမ္မတွေမှတ်ထားလို့ကျွန်တော်စောင့်ကြည့်ရမယ်အလုပ်။ဘာမှမငန်းဘူးဒီမင်းမျိုးတော့မင်းနဲ့ဒီမလေးတော့ဟုတ်ကွ။ဒီလိုထားရမယ်ဆိုတော့ဒီအရယူနေတဲ့ဘောပေါ်လာလို့ရှိရင်ဖြင့်ဒုက္ခမစုံထောင်းနိုင်ဘူးစိတ်နေတဲ့ဒုစရဘောဆိုတဲ့ဒုစရဟာစွန့်မဆုံးလား။ဟုတ်ပါဘူး။အဲ့ဒါကြောင့်ရံမိုးပါရဲ့နောက်ကဝရမတွေအနာကဩရဇေရတဲ့တရားတွေရှိဘာကလာတော်တော်မျိုးလို့ရှင်ဘယ်နဲ့ရှိရခန္ဓာရှိလို့ဒီမှာသိဩရဇေရတဲ့တရားနဲ့ပြပါပဲ
ဒီတိုင်းသုံးပါပဲဆံသာရှိရင်ရှင်ကဆံသာရှိနေဒီတိုင်းမှာသုံးမှာအောင်မှာပဲဆိုတော့ညွှန်းဖို့လိုသေးလားအေးဒါကြောင့်ဘုန်းတော်ဓမ္မတွေဘုရားဗုဒ္ဓဉာဏ်ရောတတ်တာဘုရားဥစ္စာကိုသုံးတယ်မှာဆိုဟောတာပြောတတ်တယ်ဆရာငါမရှိဘူးငါဆရာကြီးကဆရာကြီးကကွာနမောဩဘေသုတံတသုတံဥစ္စာတဲ့လမ်းပြန်လို့မားရနေကြလို့ဆိုရင်မင်းဒုက္ခရောက်ပါလိမ့်မယ်ဆိုတဲ့ဆံဘောလာကြီးဘောလာကြီးဘာင်းဝါဓမ္မတို့ဘုသူတော်ကလားဘာသာဒါကဒေသနာမျိုးနောက်ထပ်ငါတို့ရရင်ကောင်းနေမှာရှင်ရတယ်လို့သန္တာကမပေါဘူးသန္တာရတော့မှမကောင်းဘူးဆိုတော့သဘောပါဗလားဘယ်နဲ့ကမကောင်းပါလဲလို့အမေကြီးဖြစ်ဖြစ်တဲ့ဆံကြရမှာဘုရားမတို့ဟိုတရားသူဆောင်းလာဟိုတရားဆံကြရကိုဆောင်းလာတာဆိုတော့သဘောကျတယ်ဒါကြောင့်ဘုန်းကြီးရောဇံဂရဏတိဒီသားမျိုးကိုမှပြစ်ထားတာလို့ဘာသာကြားလို့ပြောတာ။အနာ။ဘာသာကြား။အနာဒီကားလို့ပြောလို့ရှိရင်။ဘယ်လိုလဲ။လက်ခံတဲ့ဇာတ်။တောင်းနေ။အနာဒီကားလက်ခံပါလေ။ဘယ်လိုလဲ။လက်ခံတဲ့ဇာတ်ဆိုတော့ဒီကဏ္ဍနဲ့ကဏ္ဍဇမခံတယ်ဒီဓမ္မတွေဘယ်ဆက်ကလာမှမညစ်ကြပါနဲ့မတောင်းကြပါနဲ့။အနာရှင်ရဲ့သုံးရဆိုတာလူရှိကြပါသူတောင်းကြပါရောအောင်အထုကြပါဆိုတာဇာဘုန်းကြီးရဲ့သုံးဆုံးအနာရှင်ကိုသူကမှားတယ်ဘာမှမပြောဘူးဘုရားကလာတဲ့ဟိုဒီတော့နောက်ကျန်သုံးသပ်ပါကွာနောက်ကျန်သုံးသပ်ဆုံးတာဆံဥပဝါဆံတော်ရတာဟင်းတောင်းလို့တဲ့ဝိပန္နာရောတဲ့ခါမင်းတို့ကလည်းသတိချင်းချင်းဘောဓိသာလမဖြစ်စေအကျမ်းကြပါနော်ဝိပန္နာရောမိုးပေါ်ကြမှုသူကလာကြုံးဆိုတဲ့လက်တဲ့ကြောင်းရင်းဆိုတဲ့ဓမ္မကိုပြောပြရမယ်ဓမ္မကြံ့ကြလမ်းကောပေါ်လာနမကြံ့ကြလမ်းကောမပေါ်ပါဘူးဒါကြောင့်ဒီခြေတော်မှာဘုရားရှင်ကရဟဇူးဘုရင်တော်မှာနောက်ဆုံးနေနေတယ်ဆိုတာမှတ်ရင်းနေဘုရားဆုံးမမှာပဋိစ္စသမုပ္ပါအဲဒီဘုရားလာကြတဲ့နေ့မျိုးရဆိုင်ကြတာဓမ္မတွေခန္ဓာကလာကျွမ်းသစ္စာကြီးခန္ဓာဟုသစ္စာလက်တော်ဆရာကြီးကျောင်းဆရာကြီးပြောရစမှာဒီခန္ဓာကမိုးပေါ်ကျလာသူစိတ်ဆိုတော့ကျောင်းနဲ့စီသေးကလားဆိုတော့ပြောလိုက်တော့ဘောတဲ့ဓမ္မတွေစုဆောင်တက်လာတာခန္ဓာဘယ်ကလာစုဆောင်တက်လာတာဘောသမားတို့စုဆောင်တက်လာကခန္ဓာလုံးလို့ခန္ဓာလုံးလို့ဆိုအိုတူနဲ့ဇာသိကြရသင်္ကယံမိုးတဲ့အိုတူဘယ်ကလာခန္ဓာဘယ်ကလာစုဆောင်တက်လာတာအဲဘုရားစီတောင်းတဲ့သနာကလာပြီ။ညမလား။ဒါကလာ။ဘုရားစီတောင်းတဲ့သနာကလာတယ်ဆိုတော့သာမရှိဘူး။ဘောဟုတ်။အဲဒါကြမ်းသနာတော်တော်ရင်းကြတယ်ဘုရား။ဒါကသနာရမှုရားသစ္စာခန္ဓာကသစ္စာသစ္စာဖြစ်ပေါ်ကြမှာပါပဲ။ဆုံးနေမှာအဲ့ဒီတော့မင်းတို့ဘာမှမပြန်ဘူးသုံးသပ်သမှာကွာတဲ့နောက်အရင်ကြောက်ကြကြံ့ကြတရားပေါ်ပါလိမ့်ဘာမှမပြန်ဘူးသုံးသပ်တော့မှကြံ့ကြတရားပေါ်လာနော်ဒါကြောင့်ဒီနေ့ဘုရားတို့ဘာမှမပြန်ဘူးသုံးသပ်ဆိုင်တာဘုရားကြီးရေကျွမ်းလာတော့ဆိုတော့ကြံ့ကြပါကြံ့ပြီးပေါ်လို့ဆိုရှင်ကဘယ်ကြောင့်ဟောပါ့။ဘာလို့ဒီပါဟောမလဲဆိုတော့
မရဲ့ကျင့်ကြံဟောလိုက်မယ်ဆိုတာသေသေချာချာမှတ်ပါကျင့်ကြံဟောလိုက်မယ်တဲ့ဒါနဲ့ဒါဖြင့်ဝိတ္တနာရီသားလို့ဆိုလို့ရှိရင်ဒေရဓမ္မကိုခန္ဓာစုပေါင်းလို့ဆိုတာတော့ဒီချာသွားနော်ခန္ဓာစုကြောင်းပဲဆိုတာမသိကြသေးဘူးသိကြပါဘူးဒါဖြင့်အများတို့အားလုံးကိုပဲသတိပြုလိုက်ပါဘာလို့လူတို့ဘာလို့တန်ခါဘဝလိုချင်တဲ့ကံနဲ့တော့သွားကြည့်ကြတာအကြည့်ရပါလိမ့်ငါကြည့်ရပါလိမ့်မတောင်းလိုက်ပါနဲ့တောင်းလိုက်လို့ချင်းခန္ဓာရပါလိမ့်မယ်ခန္ဓာရရင်ဥဒေလိုက်လာပါလိမ့်မယ်ရမလားပြောပါဦးခန္ဓာရရင်ဥဒေလိုက်ဒါကြောင့်ဆိုတော့ဥဒေဘကလားခန္ဓာကလားခန္ဓာဘကလားသုရံကနာကလားဘုရားခန္ဓာဘကသုရံကနာတော့အဲ့ဒါကြောင့်ဟောတိတ္တပရိစ္ဆေမုကခြင်းစံပါခြင်းစံပါနော်ပြလိုက်တော့ပရိစ္ဆေကခြင်းစံဉာဏ်ဖြစ်တယ်ဉာဏ်မရမလို့ပါဘူးဟုတ်ပါဘူးဉာဏ်မရမလို့ပြောစမ်းဒါဥဒေဘမှာလားဟုတ်ပါဘူးဥဒေဘတော့ဘုရားလာကြတဲ့နေရာမှာဇာတိခန္ဓာလာတာ။ဘာလို့လဲ။ဓမ္မတွေပြိဿရမှုပါ၊စိတ်ံပြိဿရ။ပြိဿကမှာဇာမရဏပါဘူးလား။အဲပြိဿကမှာရှိဉာဏ်ပါ။ပြိဿကမှာရှိပါဇာမရဏပါလား။ဇာမရဏဘယ်ကလာကြတဲ့ဆိုတော့ဇာရမကိုသိတဲ့တိုင်းနဲ့အိုပြေတဲ့ဉာဏ်မှလို့ပြန်လိုက်တော့အဲ့ဒါဇာတိကလာတော့မဖြစ်ခြင်းကခန္ဓာရပါတယ်လို့ဇာတိဆိုတာခန္ဓာငါးပါးရှိတာ။ဘောကရမရဏဘောကလာတော့ခန္ဓာဆိုတာပြိဿမှာဆက်ဖြတ်မှာတော့ဘုရင်ဆိုပါလေ။ဇာတိကခန္ဓာငါးပါးပဲ။ဘောပါလား။ဇာတိကခန္ဓာငါးပါးပဲဆိုတာပြိဿမှာကြည့်တဲ့ပုဂ္ဂိုလ်များမှာရှင်းလို့လင်းလို့ပဲဒီချက်ပါလိမ့်မယ်နော်။အဲ့ဒီဓာတိဆိုတဲ့ခန္ဓာဘဂလာသရုံးနဲ့ပြောတဲ့ခါကျတော့ဘုရားကဟိုကံဒီဝရေရှုပ်နေတဲ့ပေါ့ဟိုတဏှာရလာတယ်လို့နောက်ဆုံးပြောလိုက်တော့မှတတ္တိယအွက်လာပြီ။ဘုရား။ကံရောကရံရဲ့တဏှာရမတွေ့ဘူးလား။အဲ့ဒီတဏှာရလာ။ဘုရားမလား။ဘုရားကဘုရားရေးတဲ့ကဆက်ပြောရလား။မဆက်ဘူးနော်။ညာနဲ့ညီညာရလား။အဲ့ဒါအဲ့ဒီစာထဲမှာမြင်လို့ခန္ဓာမှာလည်းပြောလိုက်ရင်ဒီတိုင်းပဲဆိုတော့ဒီကအရှင်းပါတယ်။အရှင်းမလား။အဲ့ဒါသမကမသုံးတဲ့ခန္ဓာကိုသုံးတတ်တဲ့သုံးနော်။ဒီသုံးကမှပြင့်မြင်တဲ့သိပေါ်မှာပေါ့။ပြင့်မြင်တဲ့သိပေါ်မှာရှင်းပြီးရှားမယ်၊ရှင်းပြီးရှားမှလမ်းဆုံးမယ်ဟုတ်ရှင်မူဆာကနာမ်တော့မှာကျင့်နေတော့မဖြစ်ဘူးရှင်မူရှင်မူခေါ်ကျင်တော့ပတိတော်မှာကောင်းမြန်ပြန်ပြီးတော့သုံးသပ်ခွင့်ပါမှန်ပါဗျာရှင်ကြလားရှင်ပါဗျာဒါတကြောင့်ဒီစားပြီးပတ်ကြထောက်ပြန်ပြောပါမယ်ဇာမရဏဘယ်ကလာတော့သာသာအန္တဆရာပရိစ္ဆေကုံဘာကောမှာပါပါသာသာဒီရာဇိအဲ့တော့ဇာတိရလည်းခန္ဓာငါးပါးပဲ။အဲဒီဇာတိဘယ်ကလာတယ်လို့ရှုပ်နေမှဆိုတော့ရင်းကျက်ကျက်ပြောလိုက်တဲ့အခါကျတော့သနာကလာ။သနာဝရံကံကိုဇာတိကမှမပါဘူးလား။အဲဒီဇာတိကမှပါတော့ဒါသနာရလာတာပဲ။ဥပါရံကံဆိုတာသနာကြီးလို့ဖြစ်တာကို။သနာမရှိရင်မဖြစ်နိုင်တော့ဘာရလာ။အကျဉ်းနဲ့နောက်ကတရားတော်မှသုံးသပ်ဆန်းတာ။ပေါ်ကြပါသူမင်းနဲ့သုံးသပ်ဆန်းကြလို့မှတ်လို့ကျမ်းဘာလို့ဒါကြောင့်ဒီဓမ္မတွေမှာယခုကြည့်သွားပြီတဲ့သုံးချက်ကြည့်သွားပြီဘုဒ္ဓသာသာတိသံဃာကလာတယ်သာတိသံဃာပဲကလာမလို့ဝါသနာကလာတယ်စုဆောင်သနာကလာတယ်ပေါ်ကြဘုရားသနာကဘုံဘုရားတောင်းတာလေဘုရားသနာဆိုတာလေနော်တစ်ခါပြန်ပြီးတော့နည်းနည်းသုံးတော့ပေါင်းกว่าတဲ့ဥစ္စာလည်းဘုဘုပြမဟုတ်ပါဘူးဓမ္မတွေတဏှာလည်းဘုဘုပြမဟုတ်ပါဘူးတဏှာဘယ်ကလာတော့ဆိုတော့အိုးမင်းတို့ကြည့်တာသာกว่าတယ်မျက်နှာမှာกว่าမှာဆိုအင်္ဂါကြီးရထားတဲ့ခန္ဓာကြီးပါရလို့ပေါ်လာ
မင်းနာမရတာကဝိညာဏသရဏဖတ်တာဝေဒနာမူလဓမ္မတွေအဲ့ဒီခံအဲ့ဒီရထားတဲ့ဥစ္စာကြီးတွေဇက်မြတ်တယ်လို့တဏှာကောင်းတာရထားတဲ့ခန္ဓာ၅ပါးကိုပါတော့မြတ်တယ်နေတော့တဏှာလာတဏှာလာလို့ဇာတိခန္ဓာပြန်ရဇာတိခန္ဓာပြန်လို့ဥစဉ်နဲ့ကြည့်ရခြင်းရဆိုတော့ဆက်မင်းသွားတယ်ဟောကြအခြင်းရမေရဥပ္ပေကလာတော့ဒါကိစ္စဇာတိခန္ဓာဘယ်ကလာသီရံတဏှာကလာတယ်ဆိုတော့မတူကြသေးဘူးလားသီရံကနာဘယ်ကလာကြတယ်ဆိုတော့သဘောရမလို့မျက်မှန်လာတော့မျက်သက်ခံကြရမျက်သက်ခံကြရတော့လာတာမျက်နာမတရားတွေကိုသူကမျက်သက်ခံကြရတယ်ဘောကြမျက်နာမတော့မှာပါတဲ့ခန္ဓာ၅ပါးကိုအဲဒါလည်းဆုံးတော့သူရပါတာကလားသူကနှက်တယ်တနာပေါ်လာပြန်လာသူနှက်တယ်သူကသူရပါတာသူရဆိုတာသူပါတာဆိုတာပါရတယ်အဲဒါနှက်နံပါတ်ကမှရှိတယ်ခန္ဓာ၅ပါးဝေဉာဏ်ဟုတ်သလားငါဖတ်တာဝေနာဆိုတော့ပေါင်းလိုက်တော့ခန္ဓာ၅ပါးအဲဒီခန္ဓာ၅ပါးပါရမှာပြန်နှက်တယ်ပြန်ပြီးလာတော့တနာဒါဖြင့်ဒီလိုလုပ်ကြဆိုတော့ဟုတ်တယ်နော်ပါဝါစီယာနှစ်သက်စီယာကလာတဲ့တနာဟုတ်ပါဘူးညညဒီကနာပဲလာပါဝါစီယာနှစ်သက်စီယာဆိုတာဘယ်တော့ပါလဲပြိဿလို့ပြောတာအဲညနံပါတ်တစ်ခုကမနေ့ကနာ၅ပါးခုရတဲ့ကနာ၅ပါးပဲပေါ်လာပေါ်လာညနံပါတ်တစ်ခုလုံးဟာခုရတဲ့ကနာ၅ပါးခုရတဲ့ကနာ၅ပါးဆိုတော့မှတ်မိကြလားအဲ့ဒီခန္ဓာ၅ပါးခန္ဓာရတယ်မို့ဆိုတော့နှစ်သက်ပါရခြင်းကတဏှာလားပြန်ပါမယ်ဒီရတာတက်ကြခန္ဓာနှစ်သက်เสียကြောင့်တဏှာလားဘောကြခန္ဓာနှစ်သက်เสียကြောင့်တဏှာလားခန္ဓာနှစ်သက်เสียကဘယ်ကွက်ပါလဲနမနှဲ့ကွက်တဏှာလားတော့ဘယ်ကွက်ရောက်သုံးကွက်ရောက်ဘုံကြောင်တဏှာရှိလို့ပဲတဲ့အဲနောက်ခန္ဓာမပေါ်ဘူးလားပေါ်ပါတော့ဘုရားကစရောက်မလားနောက်ပါအဲ့ဒီဘုရားကဆန်းမှာပဲဥပ္ပဒေကိုမသိရဘူးသိရဘူးအဲ့ဒီကံကမပေါ်လာဘူးပြန်မလားအမှန်တန်ဖို့တန်တော်ပြီဘုရားဓမ္မတို့ပို့ခန္ဓာပြန်သုံးတတ်နီးနော်သုံးတတ်တတ်ကြပါယံသုံးတပ်ပေါင်းဥဒေသကလာတယ်။ဓာတုခန္ဓာကလာတယ်။အဲဒါကိုသီလံကနာဘယ်ကွက်မှာပါလဲ။နံပါတ်3ဘုရားကသီလံကနာနံပါတ်3ဟိုဒါကိုဆက်ကြည့်တာ။ဘုရားကနာကလည်းဘယ်ကွက်လာပါလဲလို့ဆိုသင်္ခရာမင်းပြောတာ။ဘောရာဘုရား။သူရသစ္စာပါဒပါရစေသစ္စာပါဝါစွာဆိုတဲ့ခန္ဓာဟဲ့လားဒီကွက်ကဘာပါလဲနံပါတ်နဲ့ဟိုသူနံပါတ်စွတ်ကမထက်တော့ဘူးပါကြမလားအေးဒါကြာအာဒါပြန်ဒကာရမတွေငါခန္ဓာမှာနှစ်သက်ဆရာပြရပါဒဆိုတော့ပြရကနှစ်သက်တာပါဒကပါရတာနှစ်သက်ဆရာပါရဆရာဆိုတဲ့ပါရဆရာမဟုတ်တာနှစ်သက်ပါရနေတော့ကတဏှာလာတယ်ဘယ်မှာအဲ့ဒီမှာဒီရတာတတ်ဖြစ်တဲ့တဏှာကြောင့်ဆိုတော့ဘယ်ကဘွာတဲ့သက္ကုံတော့ဒီရုပ်ပံတတ်တတ်ဆံဣတိပါသနာပေါ့ကွာမျက်လုံးပါရတဲ့ဆံမျက်နှာမှာကွာနှစ်နှာမှာကွာတဲ့မျက်လုံးမပါဘူးမျက်လုံးပါရတဲ့တဏှာလားဘယ်ကနာတာရလို့ဆိုတာနကောင်းတာရနာတာပါအဲလောတာရနာတာပါဘုတာရနာတာပါအဲသစ္စာကိုတာရနာတာပါအဲတဏှာလာတော့ပါရစီယခဏံကြွားရလာတဲ့တဏှာပါပြန်မှာဒါကနေဇံ3ခု3ခု4ခု4ခုတဲ့4ရဲ့မှာပဲဥပ္ပဒိကဝန်နိုင်ပြန်မှာမြတ်ဗျာဖြစ်တယ်ဘုံတနာဖြစ်တယ်ဘုံတနာကြောင့်လူသာတိခန္ဓာငါးပါးမလားဆန္ဒအဲဒီခန္ဓာငါးပါးလေးကဆန္ဒရေလားလေးကမျိုးလေးကဥဒိနဲ့
ဆက်သိနေမလုံးရဘူးအဲ့ဒါကြောင့်လမ်းပြန်တော့လည်းကိုယ်အရှင်တိုင်းပြောတာလမ်းမှာလာလို့ကဥဒ္ဒေရရလာတော့ဇာတိခန္ဓာ၅ပါးကဇာတိခန္ဓာ၅ပါးကမိုးရကြလားအကြောင်းရှိသလားဘယ်လိုလဲသုဒ္ဓံသမားကလည်းအလိုလိုပေါ်တော့မိုးရကြလားဆိုတော့သင်္ခွာမညာဆိုတော့ခန္ဓာ၅ပါးကပြန်လာပေါ်တယ်လားပေါ်ပါရတာသုဒ္ဓံသမားခန္ဓာ၅ပါးဆိုတော့ဘယ်ကော့ပါလဲနမနဲ့ကော့တာလားဒါကနမနဲ့ကော့တယ်မကြည့်လို့ပါနေသေးတယ်သိကြရမယ်ကွာ။မှန်ပါဗျာ။မကြည့်ဘူး။မကြည့်လို့ခင်ဗျာ။မှန်ပါဗျာ။ဘုရားငံကစိတ်နေတယ်မကြည့်လို့ခင်ဗျာသိဘူး။ဘုန်းကြီးကဘယ်ဘက်ဒုက္ခဖြစ်မဟုတ်ဘူးပဲလို့တော့ဟမ်။ဘယ်လိုမှသူစဉ်းစားကြရင်လက်တော်ကိုခြေရကြီးအဆောက်ရှိနေတယ်ခင်ဗျားတို့ကတော့ပြန်။သက်ခံကသွန်းနေတယ်တတ္တဝတ္တသိဘူး။ဘူးဘူးလား။ဘုရားတော့ဘယ်သရက်ကြောက်တယ်မသိဘူးဒီလိုသာမန်နဲ့ရဆဲလို့ရတယ်ဘာရမယ်ဆိုတာမသိပါဘူးလားအေးဒါကြောင့်ဘာရမလဲဘယ်မှာပြင်ရမှာလဲဆိုတော့ဘာရမလဲမှာရှင်ရှင်ရှင်ရနှုတ်ကြရတာပထမဒုတိယကွယ်ဟုတ်ဘူးလားရှင်ရနှုတ်ကြရတာဒုတိယကွယ်ဆိုတာဘာလို့ရှိရတော့ဝင်းနေတာသာသာမှတ်တော့ဘူးလားအဲ့ဒီခန္ဓာ၅ပါးရှိတယ်ဆိုမှသင်နိုင်ဘူးလားခန္ဓာ၅ပါးရှိတယ်အဲ့ဒီခန္ဓာ၅ပါးကိုဘုရားတို့ဘုရားတို့ကမသစ္စာလို့ပြောဒုက္ခသစ္စာလို့ပြောတဲ့ဒုက္ခသစ္စာမသိဘူးမတည့်ဒီစံတော်နေပါလားမှန်ပါဘူးမဖြစ်ရင်ဘယ်နဲ့လဲဒီဒုတိယကဒုက္ခသစ္စာမဟုတ်တော့ဘူးခင်ဗျာမင်္ဂလာဖြစ်နေမယ်ဆိုရင်မောင်တို့မျောဘူးဒါကြောင့်တတ္တဝါတွေကဒီနာရနဲ့သူရှင်းမှတိုက်တယ်မှန်ပါဘူးနိမ့်နံပါတ်ကသူစမှာပါခင်ဗျာမဖြစ်စင်တိုက်နိမ့်နံပါတ်ပြန်ပေးမဲ့လူကြီးပြန်ပေးမဲ့လူကြီးသွားလို့တော့ဥဒိနေရေဆက်တယ်ဘာကြောက်ဘာပြန်ပေးရနိမ့်နံပါတ်ပြန်ပေးရမယ်တဲ့ဒါကြောင့်ဘယ်တော့ကံကရမေကြီးကသင်္နနာဟောသင်္နနာကမဆွေမျိုးမဲတရားဓမ္မတွေသူပြောမှာတဲ့ပုဂ္ဂိုလ်တွေမင်းတနာလို့ရှင်အဲ့ဒီခန္ဓာကြီးသစ္စာပြောင်းပြောပြစမ်းမှာဒုက္ခသစ္စာပြောင်းပြောပြလိုက်ပါကွာ။ဘာမှမင်းဆင်းရဲမင်းရဲ့ရောက်ပါတယ်။သင်္ခါသနာရလည်းရောက်ပါတယ်။ဒါသစ္စာဒုက္ခသစ္စာမှာပြောမပြောလို့ရှင်နေသင်္ခါမင်းရာမင်းကိုယ်ကြည့်ရတာမရောက်ပါဘူး။ဒါကနှံ့ညာဘက်ကိုဘာပြောင်းပြောဒုက္ခသစ္စာပြောင်းဘုံတော်ဘာသစ္စာဒုက္ခသစ္စာဘုံတော်ကဒုက္ခသစ္စာပဲဘုံတော်ကဒုက္ခသစ္စာပဲဆိုတော့မကြီးကိုဖတ်လိုက်တယ်နံပါတ်မှာပါသစ္စာဝိညာဉ်နာယသရဏဖတ်တာဝေဒနာဆိုတာဒီပါသစ္စာဒုက္ခအဲ့ဒါခင်ဗျားတို့ကြောက်မှာသင်္ခါမင်းရဲ့ဖြစ်နေတာကခင်ဗျားတို့မှာဒုက္ခသစ္စာလုံးနော်ငါကငါ့ရင်းကဘာဖြစ်ဒုက္ခသစ္စာဖြစ်နေတော့ဩသင်္ခေတဘောကဒုက္ခသစ္စာဘုရားသင်္ခါရသင်္ခါရမင်္ဂလာဖြစ်နေတော့ဒါပဲ။အဲ့ဒါအဲ့ဒီညာပါဘုရား။မှန်ပါဘူး။ပါတယ်ဘုရား။ဟာတရားဟောကြာကွက်၊ဇာမကူကြာကွက်၊ဘုရားပွင့်ကြာကွက်ဟာဘယ်ကွက်ပါလဲမလဲဆိုတာမင်းတို့ပေါ်ပြီးပါ။မှန်ပါဘူး။ဘယ်ကွက်ပါ။မျက်နှာမှာပဲ။မျက်နှာမှာမှအူကြီးကျင်းလို့ဆောင်းပေးမဲ့လူမရှိတော့ပါဘူး။မှန်ပါဘူး။သွား။မှန်ပါဘူး။သွားတယ်ဘုရား။ဟုတ်။ဒီကွာမှာဟိုစစ်စစ်တုတ်တုတ်ဘာတော့ပြေငါတို့ကဘုရားဘက်ကိုဗာသစ္စာတဲ့ငါတို့စစ်စစ်မှာမှန်နေစစ်စစ်ကိုဆယ်ရရထားတဲ့ခန္ဓာကြီးတုတ်မှတ်တယ်ဗာမယခန္ဓာရောမြတ်တယ်ဗာမီခန္ဓာရောစစ်စစ်ခန္ဓာရောအဲ့ဒါနဲ့မှတ်ကြည့်ပါဘုရားကအဲ့ဒီဗာသမီနဲ့ဒီစစ်မြတ်ခန္ဓာဗာသစ္စာဒုက္ခသစ္စာကဘုရားကဒုက္ခသစ္စာမင်းတို့ကဒုက္ခသစ္စာ။အော်ဒီငါလမ်းမနေတာပါလားဆိုတော့ကိုယ့်တော့ပေါ်လာ။ဘုရား။ဘုရား။ဘုရား။တော်တော်လမ်းလဲနေတာငါကငြားစမှားကြတယ်ဆိုတော့ယနေ့လက်ထောက်ကြပြီပေါ်တယ်။ဘုရား။ဘာတွေလဲ။ဘုရား။မဏ္ဍံဘတ်ကိုမသိဘူးကသတ္တမညာနဲ့လည်းရတယ်။မဏ္ဍံဘတ်ကိုဒုက္ခသစ္စာဥပ္ပါယသားနဲ့ဒုက္ခသစ္စာငြင်းမဲ့မဖြစ်စင်းနဲ့ဒုက္ခ
သစ္စာလို့ဆန်းနေတဲ့တရားဟရာလုံးမျိုးဘယ်လိုဘယ်လိုဘယ်လိုဖြစ်မှာဘောကြဒါဖြင့်အရံဓရမကဘယ်ကွက်ပြင်ရမှာနတ်နံပါတ်ကွက်နတ်နံပါတ်ကွက်ကဘာသစ္စာသမားတို့ကဘာသစ္စာလို့ဘောရီကမဆင်းခြင်းရဘောရီဘောရီသိကြပြီသိကြပြီအဲ့ဒါလေတဲ့ဒီကမှာသုတ္တရကဏ္ဍကြီးကကာယမနသိပါတယ်တဲ့ခန္ဓာ၅ပါးထဲမှာမနဆိုတဲ့စိတ်ဒီတော်ကလေးကမနဆိုတဲ့စိတ်ကိုသိလိုက်လို့သိရမယ်သူ့ကိုဒုက္ခတော့သူဒုက္ခတော့ဆိုရင်ကျန်တာကအပေါင်းပေါ်လို့ဒုက္ခတော့ဖြစ်တာသုဒ္ဓကသစ္စာရှိရင်မရှိနဲ့ဆင်းရဲခြင်းမရှိရောသုဒ္ဓကသစ္စာရဲ့ရုပ်ရှိရောသူတလုံးပိုင်နေဆရာသုဒ္ဓကသစ္စာပြောမှာဒါသူရှိကိုပဲဒီပေါ်လာတော့သူဆိုသုဒ္ဓကံဆောင်တော့ဒီနေ့ဆင်းရဲခြင်းမဝေနာပညာဖတ်တာတွေကလည်းသိနေကြွရမရဘူးဒါနဲ့သုဒ္ဓကသစ္စာပြောအောင်ဆရာဘုန်းကြီးဟောလို့ရှင်သူများတို့ဒါဒီဒုက္ခသစ္စာသိဖို့ရတယ်ရှင်နဲ့ပါတော့ဒုက္ခသစ္စာရဲ့ရုပ်ကြွားတယ်ဒုက္ခသစ္စာတက်ကိုမတော့မှမလို့လားဘာသာဖြင့်ဓရမရဲ့ဝိညာဉ်နဲ့ခန္ဓာဆိုတဲ့စိတ်ကလေးကိုရှိဆိုတော့အဲဒီကွတ်မှာပဲမနာရဏရှိလာသလာရဏတော့မနာရဏရှိပါသိကြမနာနာဆိုတာစိတ်နော်ရှင်းအဲ့ဒါကိုခင်ဗျားတို့ကဒုက္ခဒုက္ခသစ္စာသိပါရဲ့ကိုယ့်စိတ်ကြီးကိုဆိုဒီနတ်မြတ်ကံပါဟမ်ဟမ်ဘယ်လိုလဲဘယ်စကူရတဲ့ဆယ်လေးလောက်ရောင်းမလို့ပြီးလိုက်တဲ့အချိန်အမှဆွမ်းလေးရဆွဲတာကိုယ့်စိတ်ကြီးနဲ့ကိုယ်တရားနေတဲ့ပုဒ်ကံပါဘူးလားဟမ်ဟမ်ဒါစိတ်တော်ကောဒီရတာတမရှိဘူးလားဒီရကစိတ်ဆန္ဒပါတာကပါရနော်ဒါဒါလည်းဒီရကပါရတော့တတိယတော့ပါရမှုကောင်းလားပါရမှုတဏ္ဏမလာဘူးလားဟမ်ရမ်းမလားဩဒါဖြင့်ဝရမရဒါကြောင့်ဆရာဘုန်းကြီးကသုဒ္ဓမြတ်ဗန္ဓကဆရာသေးကိုယူထားတယ်ခင်ဗျားတို့ကြောက်ကြတာဟုတ်ကြောက်ကြတယ်နော်သုဒ္ဓမြတ်ဗန္ဓကဆရာသေးကစိတ်ဆန္ဒမျိုးဘုန်းကြီးယူထားပါတယ်အဲ့တော့ခင်ဗျားချင်းချင်းမင်းကြောက်ပြီးခင်ဗျားတို့ကဆိုစိတ်ရဲ့ရှိရကြီးရလို့ရှိရင်လည်းမပြတ်တော့ဘူးလို့ခေါင်းမလုံးပေါ်မသာရဘူးအမျိုးတရားရပါဘူးနော်နားရဲကြည့်လိုက်ရအောင်ကြားစစ်ကိုအဲနှာခေါင်းရဲ့ကြည့်လို့ဆဲလို့နာစုရမှာပြတ်သွားလို့ရှိရင်တရားလေးကရတာဖြစ်ဖြစ်ကိုစားတော့啊ဘိုးလေးကလည်းတကပေါက်ဖို့ပေါက်ပန်းနဲ့သွားရလားလို့ကိုယ်သားရတယ်နော်ဘုရားကမှန်းဆိုပြီးကိုယ်ကြီးနဲ့ဆက်တယ်ကိုယ်ကြီးကမှတ်တာပေါက်ပေါက်ပန်းနဲ့သွားရတာလို့ကိုယ်ပါတယ်ဘယ်လိုရလဲရှင်ရှင်ကကြောင်စီတောင်းကောင်းနေနေဆိုပုဂ္ဂိုလ်ကိုပါရမယ်မနေ့ကကြွရဆုံးမနေကြဘုရားကြွရကြောင်စက်တော့ဒီလိုစိတ်ကြီးမကောင်းဘူးစက်တော့စိတ်များတယ်ဆိုက်ကြဘုရားစိတ်ကြီးကောင်းတော့မြန်မာရှိပါဆိုရင်အားကြောင်းနေတာပဲပုဂ္ဂိုလ်ကိုပါရမယ်ဘယ်လိုစိတ်ကြီးလဲငါကိုတဲ့သွားတဲ့ဆက်ကြတော့မင်းတဲ့ဘယ်နေလဲပါရပါအမှန်တော့ကြာအမှန်တော့ကြာပြောလို့ကိုဆုံးရတယ်ဆုံးတော့ဒါပရိသတ်ရတာကိုယ်စိတ်ကိုသာရတာကိုယ်စိတ်ကဒီလိုရပေါ့သာရတာတက်ပြပေါ့သာဟုပေါ့သာရတာပေါ့ပေါ့မှာတက်ပြပေါ့မှာရှိတယ်ဆိုတော့မှတ်ထားတော့ဟောရခြင်းတော်ပါတယ်ပါရတယ်ဆိုလို့ရှိရင်နောက်ကြကြည့်ကြခန္ဓာလောင်း
အန္တရာယဥဒရာမာမာပဲဆိုတော့ဒီတော့မှမှားနေတာကိုဆိုတော့ပြောလာတယ်မှန်ပါဘူးတော့တော့မှမှားမှန်ပါဘူးမင်္ဂလာကြတာကိုဘုရားတို့ဆရာတို့ကသစ္စာလို့ခေါ်သစ္စာလို့ခေါ်မမှန်ရနော်ဘုရားသစ္စာလို့ဟောထားပါတယ်ခင်ဗျားတို့ကပါရနေတော့သစ္စာသစ္စာဖြစ်ရင်ခင်ဗျားတို့ကပါရနေတော့သစ္စာသစ္စာဖြစ်ဒါဖြင့်အဲ့ဒါသံဃာရှိတာပါရနေလို့မှဖြစ်ရင်ဒါဖြစ်တယ်ဘာလို့ဆိုရတာညှို့သုံးဘက်ကနှစ်ကနေဒီလို့ဟုတ်လားသုံးရောက်သုံးရောက်လို့လို့ရောက်လို့ရောက်နေပြတ်ပြန်ဆက်မဆက်ဘူးဆက်ပါတော့အဝမ်းကြီးမသွားဘူးမှန်ပါဘူးဒါကြောင့်ပြိဿသမုပ္ပါဆွဲရကြည့်ရလဲရတာဒီဘောကအမှားမပြန်နိုင်လို့လဲရတာဘာလို့မပြန်ပါဘူးဘာတိုက်စိတ်ဖြစ်တာလဲဘာပြန်နိုင်မလားဘုရားဘာပြန်နိုင်မှာလဲဘုရားကျေမှန်ပါတော့ဘာကြည့်ကြအောင်သာသနာဘရာဘာငါးပါးဖြစ်ကြပါလေ။မင်္ဂလာနဲ့ကျင့်နေကြတယ်။ဒုက္ခသစ္စာကိုဒုက္ခသစ္စာဖြစ်အောင်လုပ်နေကြတယ်။ဘုမောဆိုတာတော့ကိုယ်စိတ်ကိုယ်အသိကိုပုံရတာပါပဲ။ဒီသင်္ခေတ်ကတရားကပြန်ပြန်လို့ဘုမောကိုယ်စိတ်ပြန်ပြန်လား။ဘုမားညာမှာအဲ့ဒီပြန်ပြလိုက်တဲ့အခါကျတော့ဘယ်နဲ့ဒုက္ခသစ္စာကွာဒုက္ခသစ္စာကွာဖြစ်ပိုင်းမှန်ဟုတ်လားဒီသူကဒုက္ခသစ္စာကွာဖြစ်လို့ရှိရင်ဟမ်နောက်တမှုရသစ္စာကွာမလာတော့လာပါအဲဒီကွာကွာဒုက္ခသစ္စာဖြစ်လို့ရှိရင်ဘယ်ရမလဲတတိယကွာတမှုရသစ္စာဘယ်လိုလာပါဒုက္ခဒုက္ခသစ္စာမလာတော့ဘူးဆိုတော့မဖြစ်ဘူးဒီလိုလက်ကပေါ်ပြီးမှခေါ်ဒီလိုဆိုတဲ့ဒီလိုရှင်းတော်ဒုတိယကွက်ဆိုဒုတိယကွက်မှာတော့မှန်မှန်နေတယ်။ဒါကတော့ဒီသေကွက်မှာမှန်မှန်ဒုတိယကွက်မှာမှန်မှန်နေတယ်ဆိုတော့ဘောကြ။အဲဒါကြောင့်ဒီမှန်မှန်လေးညံပြီးတော့မှစတဲ့ကြွားလို့ရှင်အဓိယာပြေတယ်။အမှန်မှန်လေးနဲ့ပြန်မှန်းတဲ့ဒီကံအဓိတန်းပြေတယ်။ဘောဒီလိုကဘာသက်သာဖြစ်ရမှာလဲ။အဲ့ဒါမဖြစ်ခဏသေးသွားရင်မဖြစ်ဘူး။မင်းမဆင်းရဲဘူး။ဘုရားကြီးတော်။ဘုရားကြီး။ဟမ်ဒုက္ခသစ္စာနဲ့ဒုက္ခသစ္စာနဲ့ဒီဒီကလေးယူရတဲ့ဒီမျိုးဒုက္ခသစ္စာနဲ့ဒုက္ခသစ္စာနဲ့မင်းတို့ကမ်းရတာဒီမျိုး။ယူကမ်းတယ်ဒီလိုကလား။သိခြင်းဘူး။ယူခြင်းဆိုနေသွားတာ။ဒါမရဏနဲ့လမ်းဆုံးမှာ။မဆောဘူး။ဒီကြောက်ပြောင်းမှာ။ရတဲ့ပေါ်လာအဲဘယ်ကွဟာအရေးကြီးတယ်ကွာနမနဲ့ဒုတိယကွာဒုတိယကြီးဘာသာဘာသက်သာအဲသူတို့ကသင်္ခါတက်ကြလိုက်ဆိုလို့ကြီးမင်းသိတယ်ဘာသာမင်းကဘာပြောင်းတော့ဒုက္ခသစ္စာပဲပြောင်းတော့အဲဒီတော့ဟိုမင်္ဂရလေတော့မဖြစ်တော့ဘူး။ဆရာဖန်ကြီးကမှရရမှာ။မင်္ဂရလေတော့ဘာမှမမှန်ဘူး။ဘာမှမမှပါလာဘူးဟုတ်။မင်္ဂရတော့ဒါရေသက်တော့ဒါရောပါလာတော့ဟမ်။ရွက်တော်ကိုပြန်တော့နေပြီ။ဆရာကမှကောင်းဆိုလို့ဆရာမှတို့ကြားပါဆိုလို့ဆရာကဆင်းနေတော်ဘူးလား။ဒါဘူးပါ။ဒါကြောင့်ကျောင်းဆောင်ဆောင်ကပြောကြနေတယ်။ကြားဆုံးကြားဆုံးပါกว่าဆိုတော့မှားတယ်မလား။မှန်ပါဘူး။ကျောင်းကမတွေ့ရင်ဒါဘူး။ဘလောက်တားစီတော့မေးရင်ဘယ်လိုဖြေကြပါ့။ဘုန်းကြီးအဖုန်းကြီးဒုက္ခဆင်းကြီး။ဘာကြ။အဲ့ဒီမှာရဟန်းမလေးခင်ဗျားတို့တိုင်ပြေးကြည့်ပါတဲ့ဘုန်းကြီးတို့ထားတဲ့ရှိရှင်တာရဲ့ပြေနော်။အဲ့ဒါမျိုးကိုပြောပေါ်လာတာအာယုံရှိနေတယ်။ဒါလည်းပြောနေပြီနော်။အဲ့ဒီမြန်တဲ့စုကိုဘုန်းကြီးတို့ကောင်းလိုက်ကြလို့မလားရှင်ရ။မြင်တဲ့ကလေးမြင်နေတယ်မနာရရမင်းငါးပါးနဲ့ဟောသူကမြင်ပြီးပြတ်တာပဲမမှန်ဘူးငငယ်ဆိုလိုက်တော့မြင်ပြီးပြတ်သွားတာသူကလေးကမြင်နာရဖြစ်တာမမြင်နာရဖြစ်ဖြစ်ဖြစ်မြင်မှာအဲ့ဒါမြင်ကလေးဖြစ်ဖြစ်ဟုတ်လားအဲ့ဒါဖြစ်ဖြစ်ဖြစ်လိုက်တော့မှသူကဘာသက်သာဆိုအဲ့ဒီစမိုင်းဒုတိယကွာဒုတိယကွာလို့ပြန်ပြောမှန်ပါဒုက္ခကြောင့်ဒုက္ခဖြစ်တယ်။မင်းတို့ကလည်းအဲ့ဒီဆံပါပဲ
နော်အဲ့ဒါတရားတော့ဘာသစ္စာဟောရကြဟောမင်္ဂလာဓမ္မကြီးတွေဟောမြင်တဲ့စိတ်ကလေးတွေမြင်မြင်စိတ်တွေရှိပါလို့သူပြောလိုက်ပြီကြားလာဓမ္မကြီးအေးမြင်မြင်စိတ်တွေရှိပါဟောတော့မြင်မြင်စိတ်တွေရှိတော့ဒီစိတ်ကဆိုတော့စိတ်ကြီးဖြစ်တဲ့ဓမ္မလေးကဒုတိယပေါ်မှာဘာသစ္စာဆိုတယ်အဲဒုက္ခသစ္စာဘာဖြစ်လဲ။အဲ့ဒါဟောမြန်လေးကပြတ်သွားပြီတဲ့ဒီလိုရှိတဲ့ဉာဏ်လေးသမာဓိဓမ္မသင်္ကပ္ပသမာဝါမသမာဓိဓမ္မသမာဓိဆိုတဲ့မဂ္ဂ၅ပါးကြီးနဲ့ပြည့်ပြည့်တယ်ဉာဏ်ဆိုတယ်။မရှိဘူးလို့ကြည့်တာကမဂ္ဂ၅ပါးနဲ့ဉာဏ်။ဉာဏ်ကဒီလိုကမဂ္ဂသစ္စာဖြစ်သွားတော့ဉာဏ်လို့ပါရတယ်ဆိုတော့ဒီပြည့်ကတတ္တရွက်လာပြီ။ဟုတ်ပါဘူး။အဲတက်ရောက်မလာရင်သရုပ်တက်ကိုခန္ဓာတော့လာအောင်မလား။ဟုတ်ပါဘူး။ပြေးတော့။မလာလို့ရှင်။ဘာဓမ္မတို့။ဘာကြောင့်ရောက်ဆုံးကြတာလဲ။ဒုတိယကဒုက္ခသစ္စာမှန်စစ်ကိုရောက်ပြမယ်အရေးတော့ဘာဓမ္မကြီး။ဟုတ်ပါဘူး။ဘာလာကြ။ဟုတ်ပါဘူး။ဒါကငင်းကလေးကိုငင်းပါလို့ကြောက်မယ်။ဘာကြောင့်ဖြစ်ဖြစ်ဆိုလိုက်ဆိုဖြစ်ဖြစ်ဆိုတာမိစ္ဆာနော်။ဟုတ်အဲ့ဒါသုဘကပါသစ္စာသုဘကအဲ့သုဒါရေသုဒါရေဘာမလာရောခန္ဓာတောင်းတာရေတခါပြတ်သွားပြီပြတ်သွားတဲ့ကအဲ့တတိယကောမလာတတိယကောမလာရဲကသုခကွဲသတ်ပြီးသင်ကြအေးဒါကြောင့်ဒီနေ့ကြားအောင်သူသူသိခွတ်တယ်သိခွတ်တယ်အဲ့ဒါအလုတ်ဆံကြရတယ်ကြားတယ်ဒါင်္ဂလာဓမ္မရောဒါလည်းသံလေးကြွကြွ၊ပန်းလေးသံလေးကြွကြွ၊လက်တော်ရည်သူ့သံကြွကြွ၊ကြွကြွဆင်းနာရပေါ်တယ်။ဘုံတက်ပါလိမ့်မယ်။ဒီကပါတက်။ဒုက္ခပါတက်။ဟာဒုတိယကတော့ဘာဘာ။အဲမနာရဏကူမနာရဏဆိုတဲ့ဖြစ်။အဲဒုက္ခဒုက္ခဒုက္ခသိတာလေက။မနာရဏ။ဘောတတိယကတော့ဒါသေးတယ်။ဒုက္ခကတော့။မနာလို့ရှိရင်မံဃောသခန်းတပ်ဘောဒုက္ခသစ္စာသူ့ကြွားလို့ပတ်တာဘုရားနည်းနည်းပြောပါဒုက္ခသစ္စာဒုက္ခသစ္စာသူ့ကြွားလို့သံဃာရှင်းဆက်သေးရဲ့ဆက်တော့ဒါဖြစ်တာဒါကြောင့်နှကောင်းကမဲပြီးနန္ဒကလေးပါလေပန်လို့ဒါသစ္စာကဘယ်ကထမ်းဘာဘာဒုက္ခသစ္စာအော်ဟုတ်သစ္စာဒုက္ခသစ္စာဟုတ်ဒီကြတာတော့ဖြစ်ပြီးကြရတဲ့ဖြစ်တဲ့ဒုက္ခကိုဒီပါရဒုက္ခသစ္စာပါဒိသအဲဒီဒုက္ခသစ္စာနောက်ကနေဖြစ်ပြီးလို့ပြလိုက်တာရတော့ဟာဒီဒုက္ခသစ္စာသိကြပဲသိနိုင်မလားအေးဒီလိုဖြစ်သွားတော့မှဒီဘာရမရမှာဟောဒီဒုက္ခသစ္စာသိကြတာဒီရတာတာဖြင့်ရကွက်နော်အခုတော့ဖြင့်ဒီရတာတာဖြစ်နေဒီကနေ့တတာတာရတဲ့စရံကူဒုက္ခသစ္စာလို့သာသိတာ။မှန်ပါဘူး။မှန်ပါဘူး။ဒုက္ခသစ္စာလို့သာသိရတယ်တဲ့။ဒုက္ခသစ္စာကဟာဒုက္ခသစ္စာလို့ဆို။မှန်ပါဘူး။ဘယ်နာဒီမှာပေါက်မှားတဲ့ကွက်ကိုနော်။မှန်ပါဘူး။မှန်လား။အခုပေါက်မှားရတယ်လား။မှန်ပါဘူး။ဒါကြောင့်ဒုက္ခသစ္စာများရ။မဆွနိုင်ဘူးလား။ဘုရားမှာသာသိရညာမရကြဘူး။မှန်ပါဘူး။ဘောဘူးနော်။ဒါကလည်းမင်းဒီလောဘစားစုကလေးပေါ်ရင်ပေါ်ရင်ပါလို့ကြာဒုက္ခကဘာတက်သဘာဝအဲဒုတိယကဘာဒုတိယကဒုက္ခတက်တာဖြစ်ပြီဟုတ်လားသူကလေးကအဲ့ဒါမောရတက်တာလေးကတတန်ဆရာလုံးဟာသမှုရတက်တာကတက်ကူတာကူခံနေရမကူတော့ပါဘူးလေဒီသွားရင်ဆက်လိုက်တာညံ့မလားအဲသွားရင်ဆက်လိုက်တယ်ဆိုတော့ဟိုငှားလေးကပြတ်သွားလို့လားအဲမင်းကတော့သူတို့ကညာရတယ်အဲဒီမက်ကမျိုးကဆက်လိုက်တယ်မာကိုယ်ပေါ်မှာရားတယ်ရံနဲ့ကောင်းတဲ့စိတ်ပေါ်ရင်ဘာလို့လဲနားတာလုပ်ပေးနေကြတယ်မာကြီးတို့ဒါတို့မှတ်ကြလုပ်ပေးနေတာလုပ်ပေးနေကြအဲဒီစာရခရင်းကတောက်ပြီးကြောက်ကိုကြည့်နေလို့ရှိရင်ဒါလုပ်ဖြစ်နေတာကိုယ်ပေါ်မှာရားတယ်ရံနဲ့နားရစိတ်သုံးခုပေါ်မှာပေါ်ဘာလို့လဲဒီကဘတ်ဒုစာဘတ်ဒုစာဘယ်ကွက်ချင်းဘာဖြစ်လဲမဂ္ဂဒုစာကဘုရားဓမ္မတို့သူ့နောက်ကလောက်မှာနှစ်နောက်ကလောက်မှာလောက်လာတော့သုံးခုဆက်မလိုက်ဘူးလားသုံးခုရဲ့ဒုစာကိုဆက်ပလိုက်ညံ့နော်ဟောကျန်လိုက်ရှင်ဒီရင်တော်အောင်အာအာ